တရုတ်ထိပ်တန်း e-commerce ကုမ္ပဏီကြီးအလီဘာဘာရဲ့နှစ်စဉ်ပြုလုပ်မည့် single day စျေးရောင်းပွဲတော်မှာပထမဆုံးတစ်နာရီအတွင်းအမေရိကန်ဒေါ်လာ12ဘီလီယံယွမ်84ဘီလီယံပိုရောင်းချနိုင်ခဲ့ပြီးအရင်နှစ်အစောပိုင်းကာလရောင်းဝထက်22ရာခိုင်နှုန်းမြင့်တက်လာခဲ့လို့သိရပါတယ်။ပထမဆုံး9နာရီအတွင်းယွမ်158.31ဘီလီယံအမေရိကန်ဒေါ်လာ22.63ဘီလီယံပိုရောင်းချနိုင်ခဲ့ပြီးပြီးခဲ့တဲ့နှစ်ကာလတူထက်25ရာခိုင်နှုန်းရောင်းအားတက်ခဲ့တယ်လို့၎င်းကုမ္ပဏီကဆိုပါတယ်။အမေရိကန်နိုင်ငံမှာ Black Friday Cyber Monday တို့နဲ့အလားတူတူတဲ့တရုတ်နိုင်ငံရဲ့အစီအငယ်တွေမှာအလီဘာဘာဥက္ကဋ္ဌနဲ့အမှုဆောင်ချုပ်ဒန်နီယယ်ဂျမ်ကဇီယောင်ပွဲတော်နဲ့ promotion ပြုလုပ်ခဲ့တာဖြစ်ပါတယ်။အလီဘာဘာရဲ့စီငယ်တေးဇီယောင်ပွဲတော်ဟာကမ္ဘာအကြီးဆုံး online ဇီယောင်ပွဲတော်အဖြစ်လေးလေးမြမြရောက်ရှိလာနေပြီဖြစ်ပါတယ်။ပြက်ကလေးမှာနိုဝင်ဘာလ17ရက်နေ့ဖြစ်တာကြောင့် Double 11လို့ခေါ်ဆိုကြသလိုတစ်လေးလုံးဖြစ်နေတဲ့ကိန်းဂဏန်းတွေကလည်းတကိုယ်တည်းတယောက်တည်းကိုကိုးစားပြုနေတာကိုအစွဲပြုပြီးစီငယ်တေးဇီယောင်ပွဲတော်ဆိုတဲ့အမည်ပေါ်ပေါက်လာခဲ့တာပါ။ဈေးကွက်တန်ဖိုးအဖြစ်ဒေါ်လာ486ဘီလီယံရှိပြီးတရုတ်နိုင်ငံရဲ့အာမလက်လီကုမ္ပဏီကြီးဖြစ်တဲ့အလီဘာဘာဟာအမေရိကန်ပေါ်စတာတေလာဆွတ်နဲ့ဂျက်ဆန်ကြီးအပါအဝင်ပြည်ရင်းကနာမည်ကြီးအမှုပညာရှင်တွေရဲ့ဖျော်ဖြေတင်ဆက်မှုနဲ့အတူယခုနှစ်ရဲ့24နှစ်ကြာစင်ဂယ်ဒေးဇေယောင်းပွဲတော်ကိုစတင်ခဲ့တာဖြစ်ပါတယ်။ဇေယောင်းပွဲစတင်ပြီး1မိနစ်နဲ့8စက္ကန့်အတွင်းမှာပဲဒေါ်လာ1ဘီလီယံပိုရောင်းချနိုင်ခဲ့ပြီးပထမဆုံးတစ်နာရီအတွင်းယွမ်84ဘီလီယံပိုရောင်းချနိုင်ခဲ့ကပြီးခဲ့တဲ့အစောပိုင်းရောင်းချမှုပမာဏဖြစ်တဲ့ယွမ်69ဘီလီယံထက်22ရာခိုင်နှုန်းမြင့်တက်လာခဲ့ပါတယ်။နိုဝင်ဘာလ17ရက်နေ့မှာတော့ single day ဟာတရုတ်နိုင်ငံရဲ့နာမည်ကြီး social media ဖြစ်တဲ့ Weibo မှာလူပြောအများဆုံးအကြောင်းအရာတစ်ခုဖြစ်နေခဲ့ပြီးသူတို့တွေဘာတွေဝေယူထားသလဲဆိုတဲ့အကြောင်းကိုလည်းအပြန်အလှန်ပြောဆိုကြရလို့သိရပါတယ်။ Alibaba ကတော့ယခုနေ့ဈေးရောင်းပွဲတော်မှာဈေးဝယ်သူတန်900ကျော်လောက်ပါဝင်ဆင်နွှဲနိုင်ပြီးပြီးခဲ့တဲ့နှစ်ကထက်တန်100ကျော်လောက်ပိုများလာနိုင်တယ်လို့ကြိုတင်ခန့်မှန်းထားပါတယ်။ဒါဟာပြီးခဲ့တဲ့စနေမာလာကဥက္ကဋ္ဌရာဒူးကနေအနားယူသွားခဲ့တဲ့ Alibaba ပူးတွဲတည်ထောင်သူဂျက်မာရဲ့ဥဆောင်မှုအောင်မှာမဟုတ်ပဲပထမဆုံးပြုလုပ်ခဲ့တဲ့စင်ငယ်ဒေးဇေယောင်းပွဲတော်ဖြစ်တယ်လို့လည်းသိရပါတယ်။